ကျေးဇူးတင်ပါတယ်အလောဝမင်္ဂလာပါအေးဟိုဆရာဆရာဆရာလေးဆရာမလေးအခါဝေမင်္ဂလာပါတပည့်ပြောတယ်နဲ့တပည့်ကပြန်ပြောမင်္ဂလာပါဒါကြောင့်ကျွန်တော်မင်္ဂလာပါပြောတစ်ချက်ပြောပြပါမင်္ဂလာပါကျေးဇူးတင်ပါတယ်အဲကျွန်တော်ပမာစကားပြောလို့မတတ်ပါဘူးအဲ့ဒီဆရာကျွန်တော်အတိအဓမ္မခိုင်းတယ်အတိအဓမ္မခိုင်းတယ်အတိအဓမ္မခိုင်းတယ်မပြောလို့မရဘူးတဲ့မပြောရင်ငရဲကြီးမယ်ဆိုပြီးတော့ကျွန်တော်ပြောပြီးတော့ကျွန်တော်ပြောရမှာဖြစ်ပါတယ်နော်အလုံးဝမင်းကမင်္ဂလာမင်္ဂလာအတိတ်ပဲဟာကရင်လိုတတ်ချို့ကြီးလို့ပြောပါတယ်နော်မင်္ဂလာသင်များမင်္ဂလာဟာမင်္ဂလာဆော်ဖြစ်ပါတယ်နော်မင်းဘာလို့မတော်လဲသင်များမင်္ဂလာဟာမင်္ဂလာဆော်ဖြစ်ပါတယ်နော်မင်းဘာလို့မတော်လဲသင်များမင်္ဂလာဟာမင်္ဂလာဆော်ဖြစ်ပါတယ်နော်မေဘာလို့မတဲလို့လဲ။ဒါကြောင့်မလို့ဒီမနေ့ကျွန်တော်တို့သာသမီနေရောက်မင်္ဂလာဆောင်တာကျွန်တော်တို့လာပြီးတော့ကြည်တယ်နော်။လာတဲ့လူတိုင်းကကျွန်တော်ထိတာသဘောကျမှာပဲနော်။ကျွန်တော်လည်းသဘောကျတယ်နော်။သူတို့ရည်စားမထားဘူးဟို Facebook မှာဟိုတို့ဒီတို့ရတယ်လို့ပြောတာ။ဟုတ်လားမဟုတ်လားစီဟုတ်လား။เออโหดแล้วเนี่ยโหดแล้วว่าทาแล้วเนาะทีละโห Facebook มาโหตุดิตุนิมยาผิดอ่ะทีละช้อน่ะจนแล้วตุฉิเลยตุฉิเลยตุฉิเลยทําไมเฉยเนาะไม่ชี้แล้วจนเอาด้วยนะอกูลาแม่ลุงเงินนี่တို့ကြပါတို့ကြပါတို့ကြပါလို့ကျွန်တော်အပြည့်ချေပါလေနော်ကျွန်တော်ဒီကနေ့မင်္ဂလာဆောင်တယ်ဆိုတာအတိတ်ပဲဟာပါရမချက်ဟာလာကြွားပါလေနော်ကျွန်တော်ဘလော့ချောတယ်နော်အလားပြည့်တယ်ကျွန်တော်ဟိုသမီးပြည့်တယ်နော်မြခုမွေးမြတ်ကိုမွေးဆွဲနှာခေါင်းမွေးအနှာခေါင်းမွေးလေနှာခေါင်းမွေးဆွဲပြီးတော့အေဂျီလာလာနော်သူအေဂျီကကျွန်တော်ကြည့်တာထောချိုးနဲ့တူတယ်နော်တူတယ်ကောင်းတယ်နော်အေဂျီလဲလာတယ်လူလဲလာတယ်အေဂျီကပေါ်ကငယ်ပြီးတော့အောက်မှာជីជីမှជីနော်အခုကျွန်တော်တခါလေးတွေ့ဘူးတယ်ဒါလာတယ်နော်မန္တလေးဘာလာလာဘယ်ကလာလဲတော့မသိဘူးနော်တော့ဒီကနေ့ကျွန်တော်တို့အားလုံးလာတဲ့လူအားလုံးကပျော်ပါရဲ့နော်မင်္ဂလာဆောင်နေနော်ချောတယ်ဟိုးစာထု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 မင်းထုထုဝေးနော်ပြောပြောတဲ့အာချောတယ်ကျွန်တော်ကတခါမတွေ့ဘူးကတွေ့ဘူးတော့အေးတကယ်ပဲချောတာပဲနော်ကျွန်တော်ကြည့်တာစိုးစုနဲ့တူမတူနော်သူသွားချူဖွဲနေရသူသွားချူဖွဲနေရဖွဲနေရကဲနောက်တစ်ခုပြောချင်တာကတော့အချစ်ဆိုတာဘာလဲနော်တဲ့တဲ့နေမိမတဲ့နော်ဒီကနေ့ကျွန်တော်တို့အချစ်ဆိုတာအချစ်ပဲနော်မရှိဘူးချစ်ချင်တာချစ်ရတာအော်ဟိုတော့အချစ်ဆိုတာဝယ်လို့မရဘူးနော်ရောင်းလို့လည်းမရဘူးအချစ်ဆိုတာဟိုးဒီကလာတဲ့အချစ်ဦးစိုးသေးစောကနေဦးစိုးသေးစောကနေဦးစိုးသေးစောကနေလာပြီးတော့ချစ်ချင်းမိတာဖြစ်လာပါတယ်နော်ဟိုးကျဆာမှာဟိုခရစ်ဆိုအခကြီးဆက်ဆိုဆက်သောမှာယောဂျီချင်းမြော်လေးချင်းချစ်ချင်းသောခုဟာချစ်ချင်းဟာရည်ကြည်ဆုံးအရေးကြီးဆုံးဖြစ်ပါတယ်နော်ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့အချစ်နော်အာဒီနေ့ကျွန်တော်တို့ကျွန်တော်စား
no, toto, we, no, digini, digani, digini, and the sabino, lubio mora, no, lubio, lubio, and the pio tabido, lu office of Abina, Astano, Boado, Mutura, no, a pio ma twile, chocho twile, mutine, oh, tem shida, no. มีกะลาซอดาเอ้อฉิฉิโหฉิดิฉิฉิโตไม่ย่าละอูนะอะกูอ่ะฉิดิยอกแท้ตะกอดแท้ตะกอดแท้ตะกอดแท้ตะยอกแท้ตะยอกแท้เสียเว้นะนะจังมะลุยอกจ้าสุดานะยอกจ้าเยอะกูเอ็ดอจ้าบียอกจ้าเมม่าเยลินเพ็บบีลินเพ็บบีลินเพ็บบีเนาะตะบ่เนาะลินเพ็บบีซอ ลินเจ้าเยตาวาบาสิแลเอ้าบาสิแลเออเออเออบ่มัมตาแลเนาะโหลินเจ้าเยตาวาเนาะดีกะนี่ก็นี่ซะพี่รอลินลุนี่ยอกอ่ะฉิจักบ่าเนาะโหโหลูโหตะคาโหอมาตยาตะคู่สิแล A chisura brave sibu de ho lunia yizata mila yizata mila change ani ho togo lama kala mo change lo ngana isha ni ni ye ni ira chima ah tiya ne tiya change ani ni ali loka maso nga tago balon ni de chora la ram sibu ni a phata si mo le ni si lo lo la de chora Oh, no, my car, hot, yeah, bong, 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 in the china, New York, car hot, yeah, Jaro. Oh, Cassia, I like to know my yell around to come brain name, you know, she run. Nino, no, Toto, do you know, eh? No, Dilora, Nagato, Nag. တကယ်တော့ငါကဘရိတ်မနေလို့ရှိရေနေလို့စီပြီဟောသူကပြောတော့နိကဘရိတ်ရှိတယ်ငါတို့ညချစ်ကြတာဘရိတ်မရှိဘူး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 ရ
Oh, and a cocoa ha. She got your own feet up. ဖီလာဆုနေရဲကအဲ့ဒါဘုသူဟာလေအဲ့ဒါကိုကိုဟာဟာဟာတကူဘီကူပစာလေတူပစာဘီလောနခေါနခေါဘီလောတကူဘီကူမပြောတော့ဘူးအာကိုလောကိုကိုဟာပဲနော်ဒါကြောင့်မလို့တလီတမရတဆွေးတစားတဲ့ဖြစ်ပြီနော် ဩစကဘိုစီလေမိမရှိခွေသံကျဘူးတဲ့ကျွန်တော်စွမ်းချောပရှိလို့တော့အော်ပါဝငါချောင်းကျွန်တော်စီကြတယ်အေးဗမတ်ဗမတ်စကဘိုကကျွန်တော်မိမမရှိခွေလို့ကျွန်တော်စွာအစောကြီးကျိုးတယ်နော်အခုရှိခွေလည်းမတက်တော့ဘူးကျွန်တော်နောက်ကြပါပြီအဲကျွန်တော်ပြောစီတော့မိမကိုမရှိခွေလည်းမိမကိုချစ်ဖို့နော်ဒါပါတော့ မင်းမယူစီအဆက်ရှိတယ်ယူစီပါအဆက်ရှိမနော်တကယ်လို့အဆက်ရှိရှိလို့ချင်ယူစီပါနော်မင်းမကိုတနေ့တစ်ခါနားပါတဲ့နားလို့နေမလားနားအဲ့နားဝါဝဲဝါသနာနမ်မူရရေဝါဝါဝါသနာနမ်မူရရေဝါဝါသနာနမ်မူရရေဝါအဲ့သူတနေ့တစ်ခါနားမယ်နော် ကျွန်တော်ပြောတာတနေ့တစ်ခါနာတချို့လူကတနေ့လက်ခံငါခံငါနာတယ်အနာမြောင်းတော့စိတ်မကောင်းတော့ဘူးနော်ကျွန်တော်ကလေမရမရရဲ့တာဝိုးနော်မားနေမရရမားနေမရနော်မားနေမရရဲ့တာဝိုးနော်
Maya. ကျွန်တော်တို့ဒီတကွေမှာဆိုရင်ကျွန်တော်တို့ကျေတပွေ့လိုပဲအာချောတယ်လာတယ်နော်ပြီးတော့လဲ ပပပပလူမဟုတ်ဘူးအာသူကဆရာမကြီးနော်ရှေးရောဝဆရာမကြီးသူနာပြူနော်တော်တော်ရရှိကြီးပဲချော်လဲချော်လဲရာဒူးလဲရှိတယ်နော်အဲဒါကြောင့်မလို့ကျွန်တော်မြွတ်နယ်ပါဆိုရင်ကျွန်တော်ပြောချင်တာသူကကျေတပွေ့ပါမယ်နော်ဟိုးကတော့ကျေတပွေ့လာတယ်ပွေ့လာကျွန်တော်မသိဘူးနားမလဲဘူးမန္တလေးမှာသူပြောသူများကျွန်တော်ကြားတာ ตุ๊แลมานเนเจอร์ดิออกเวตะนออยู่ออลูดิออกมานเนเจอร์สุดาสุไม่ซิมานเนเจอร์ไซเคิลุติทีเนโหเชมานเนเจอร์สุดาไซเคิลมุจรพีซีอะเดเรเนาะอะยาซิจีดิออกบาเวเนาะอะดิกะนี่จรเราอ้ายะปายะเนาะมิงลาซองลูเมี้ยๆจีลาเดเมี้ยเราก็จรลาชีเดลามาอาวูเนาะดิกะนี่จรลาดาอะมีมา လူတွေအများကြီးလာပြီးတော့မင်္ဂလာဆောင်ပွဲကြီးကိုကျပပြူလူပြူစုပြူလူပြူလူပြူစုနည်းနည်းတော့ကြာဖျားတကကျေးဇူးတင်ပါတယ်မွန်ရွာချုပ်ရွတ်ကေဝဝ